ဆိုတော့ဒီဥစ္စာကျွန်တော်ပြည့်ပြည့်နေတဲ့ဥစ္စာအချိန်ပိုင်းအတွင်းမှာတစ်ခါအစင်းရဖြစ်တော့ခဲ့တယ်ပေါ့နော်လို့ရှိရင်နောက်တစ်ခုကျွန်တော်တစ်ချက်ပြပေးမယ်ဒီမှာဆိုဒီ page လေးစင်းတော့ခဲ့ပြီဒီ page လေးစင်းတော့ခဲ့ပြီ Hello မင်းကျွန်တော်ဒီနေ့ပြပြတော့တာ page quality အဝိုင်းဖြစ်တော့ခဲ့ပြီဆိုရင် Facebook team ကိုဘယ်လို request တွေတင်ပြီးစင်းအောင်လုပ်တော့မလဲဆိုပြီးဒီနေ့ tip မှာအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမယ်ဖြစ်ပါတယ်ဒီ page ကကျွန်တော်အားလုံးစစ်စစ်ပြီးတဲ့အတွက်ကျွန်တော်ဒီ page ကို request တွေတင်ဖို့အဆင်သင့်ဖြစ်တဲ့အတွက်ကျွန်တော်ဒီ page မှာဆိုရင် request တွေတင်ဖို့ကျွန်တော် link နဲ့ share ဒီ link ကတော့ပြီးကျွန်တော် request တွေတင်ပြီးတော့မယ်ဒီ page quality ဘာကြောင့်အဝိုင်းဖြစ်တော့ခဲ့လဲဆိုတော့ video ရဲ့အဆုံးအလေးမှာ page နဲ့ပတ်သက်ပြီးရှောင်းရန်ဆောင်နဲ့ပတ်သက်ပြီးအားလုံးကျွန်တော် live လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမယ်ဖြစ်ပါတယ်အဲ့အတွက်ကျွန်တော် affiliate တင်ဖို့ link ဖွင့်ထားရှိတဲ့အတွက်ကျွန်တော် link ထဲကျွန်တော် direct သွားလိုက်ပါမယ်Okay ကျွန်တော်ဒီနေ့ချက်လာပြီဆိုကျွန်တော်ဒီ platform မှာတစ်ချက်နေပြီးသွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက်နေပြီးသွားမယ်ပြီးရင်ကျွန်တော်ဒီမှာဆိုရင်ကျွန်တော် page နာမည်ရေးထည့်သွားမယ်အတွက်ကျွန်တော်ဒီ page ရဲ့ home ကိုတစ်ချက်ပြန်သွားလိုက်ပါမယ်ဒါကြတော့ profile position page ဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာ page နာမည်တစ်ချက် copy ကူးပြီးမှကျွန်တော်ဒီတစ်ချက်ပြန်သွားပြီးမှ page နာမည်တစ်ချက် page လုပ်ထည့်ပြီးမှကျွန်တော်ဒီမှာဆိုရင်လက်ရှိသုံးတဲ့ image တစ်ချက် page လုပ်ထည့်မယ်ပြီးကျွန်တော်ဒီနောက်တစ်ချက်နေပြီးမှကျွန်တော်ဒီမှာဆိုရင် page ရဲ့ URL ကိုတစ်ချက်ထည့်သွားမယ်အတွက်ကျွန်တော်ဒီ page URL တစ်ချက် copy ကူးမယ်ပြီးလို့ရှိရင် admin နဲ့တစ်ချက်ပြန်သွားပြီးမှဒီမှာ page လုပ်ပြီးထည့်သွားမယ်ဗီဒီယိုရဲ့အဆုံးအလေးမှာဒီ page နဲ့ပတ်သက်ပြီးရှောင်းရင်ဆောင်နဲ့ပတ်သက်ပြီး page quality ဘာကြောင့်အဝါဖြစ်သွားခဲ့တယ် page quality အဝါဖြစ်သွားခဲ့ပြီဆို page အတွက်ဘယ်လိုဆိုရွရှိရဆိုမှဒီဗီဒီယိုမှာအားလုံးကျွန်တော်ပြပြရှင်းပြပေးမယ်ဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ affiliate တင်မှာစာသားတစ်ခုရေးထည့်သွားမယ်အတွက်ကျွန်တော်တစ်ချက်ပေါ်လိုက်ပါမယ်ကျွန်တော်ဒီမှာရေးပြီးထားတာအားလုံးအစစ်အသေးရှိတဲ့အတွက်ကျွန်တော်ဒီစာသားနေရာမှာကျွန်တော်ဒီ page ရဲ့ URL တစ်ချက်ဒီ change လုပ်ပြီးသွားလိုက်ပါမယ်လို့ရှိရင်ကျွန်တော်ဒီ page URL ကို change လုပ်ပြီးသွားရင်အတွက်ကျွန်တော်တစ်ချက် change သွားလိုက်မယ်အားလုံးကျွန်တော် change လုပ်ပြီးသွားခဲ့ပြီဆိုကျွန်တော်ဒီဆိုကျွန်တော်တစ်ချက် copy လိုက်ပါမယ် copy ကူးပြီးဆိုကျွန်တော်တစ်ချက် page လုပ်ထည့်ပြီးမှကျွန်တော်ဒီနေရာမှာဆိုရင် page quality အဝါဖြစ်တဲ့ screenshot တစ်ချက်ထည့်ရမယ်အတွက်ကျွန်တော် page quality အဝါဖြစ်တဲ့ screenshot ကျွန်တော်တစ်ချက်သွားယူလိုက်ပါမယ်ပြီးကျွန်တော်ဒီမှာအားလုံးအဆင်သင့်လုပ်ပြီးထားတဲ့အတွက်ကျွန်တော်ဒီဆက်တစ်ချက် select လုပ်ပြီး open ဆိုပြီးသွားလိုက်ပါမယ် okay ကျွန်တော်ဒီလိုမျိုးအားလုံးထည့်လို့ပြီးတော့ခဲ့ပြီဆိုလို့ကျွန်တော်ဒီဆက်တစ်ချက်နေပြီးကျွန်တော် affiliate တင်မဲ့ admin နာမည်တစ်ချက်ရေးထည့်ပြီးမှကျွန်တော်ဒီမှာ send ဆိုတာပို့လို့ရှိရင် sensor point ကျွန်တော်ဒီပုံစံပေါ်လာတယ်ဒီပုံစံပေါ်လာခဲ့ပြီဆိုကျွန်တော်ဒီ user ကျွန်တော်တစ်ချက်နေတော့ရပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီကနေ့ submit ဆိုပြီးနေပြီးတော့လို့ရှိရင်ဒါ Facebook team review တဲ့ 100% တော့ဖြစ်တယ်ခဏလေးစောင့်မယ် Okay ကျွန်တော်ဒီမှာ from submit successfully ဖြစ်တာခဲ့ပြီဆိုကျွန်တော်ဒီ user တစ်ချက် okay နေမှာနောက်ထပ်တစ်နေရာကျွန်တော် request review တင်သွားရမယ်အတွက်ကျွန်တော်အဲ့နေရာကျွန်တော် direct သွားလိုက်ပါမယ် okay ကျွန်တော်ဒီနေ့တစ်ချက်လာပြီဆိုရင်ကျွန်တော်ဒီမှာ patient URL တစ်ချက်ထည့်သွားမယ်အတွက်ကျွန်တော်ဒီမှာအားလုံးအဆင့်သင့်လုပ်ထားတာ URL ကိုတစ်ချက် copy ကူးလိုက်ပါမယ်ပြီးရင်ကျွန်တော်တစ်ချက် page လုပ်ပြီးထည့်လိုက်ပါမယ် okay အဲ့လိုထည့်လို့ပြီးသားခဲ့ပြီဆိုရင်အခုနောက်တော့ကျွန်တော် affiliate တင်တဲ့အခါမှာဒီ server ဖြစ်တယ်ဒုတိယတစ်ခေါက်မှာတော့ကျွန်တော်ဒီ server ကျွန်တော်တစ်ချက်ရေးပြီးထည့်သွားရပါမယ်အဲ့တော့ကျွန်တော်အားလုံးအဆင်သင့်လုပ်ပြီးထားတဲ့အတွက်ကျွန်တော်တစ်ချက် page လုပ်ပြီးထည့်လိုက်ပါမယ်စာလုံးတစ်ခုချင်းရေးပြီးပြအောင်ဆိုအချိန်အရင်ကြာတဲ့အတွက်ကျွန်တော်အားလုံးအဆင်သင့်လုပ်ပြီးမှ video လုပ်ပြီးတာဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ page quality အဝါဖြစ်တဲ့ screenshot တစ်ချက်ထည့်မယ်Okay ကျွန်တော်အားလုံးထည့်လို့ပြီးတော့ခဲ့ပြီဆိုကျွန်တော်ဒီကနေ့ submit ဆိုပြီးပို့လို့ရှိရင်ဒါလည်း Facebook team review တဲ့ 100% successfully ရောက်တော့ခဲ့ပြီเนาะကျွန်တော်ဒီချက်ကြည့်မစရင် from submit successfully ပြီးတော့ခဲ့ဆိုကျွန်တော်ဒီ user တစ်ချက် okay နေလိုက်ပါမယ် Okay နေလို့ပြီးတော့ခဲ့ကျွန်တော်ဒီပုံစံဖြစ်လာမယ်ဒီပုံစံဖြစ်လာခဲ့ပြီဆိုကျွန်တော်တကယ်လို့ Facebook team နဲ့ live chat ထိုင်တော့ချင်တယ်ဆိုရင်ကျွန်တော်ဒီကနေ့ visit business health center ရှိတဲ့ဒီ user တစ်ချက်နေမှာကျွန်တော် Facebook team နဲ့ live chat ထိုင်တော့ရတယ်ဒါပေမဲ့ကျွန်တော် page ကိုတခြားစစ်ဆေးပြီးမှကျွန်တော်ဒီ request review တင်တဲ့အတွက်ကျွန်တော်တို့ Facebook team နဲ့ live chat ထိုင်တော့ဆရာမလို့အပ်ပါဘူးအဲ့တော့ကျွန်တော်သူရဲ့ page quality အဝါဖြစ်တဲ့နေရာကျွန်တော်တစ်ချက်တော့မှကျွန်တော်ဒီ page quality ဘာကြောင့်အဝါဖြစ်လဲဆိုကျွန်တော်တစ်ချက်ရှင်းပြပေးပါမယ်ကျွန်တော် page quality အကြောင်းအမျိုးမျိုးအဝါဖြစ်တော့ခဲ့တဲ့အနည်းဖြစ်တော့ခဲ့ဒါမှမဟုတ် error တခုတက်တော့ခဲ့တယ်ဆိုရင်ကျွန်တော် page မှာ post update တွေ content update တွေ blog update တွေလူအများစီမရောက်ပဲねဒီ page မှာရှိတဲ့ follower အနေပါစီပဲရောက်တယ်ကျွန်တော် reach မှာကြာတော့ခဲ့တယ်တကယ်လို့ကျွန်တော် page ကဇယန်းစီဝလို့တဲ့ page ဖြစ်တယ်ဒါမှမဟုတ် live stream လုပ်ပြီးဇယန်းနဲ့ဆိုရင် live stream viewer ပေါင်းကြာတော့ခဲ့မယ်အရင်ဝယ်ပါနေပါတော့ခဲ့တဲ့ကျွန်တော် active view ဆက်ဖို့ပဲပါဒီ page မှာ rule and span ဆိုမှာ page ကိုလေးအဝါဖြစ်တော့ခဲ့တယ်ဒီ page မှာ rule and span ဘာကြောင့်လာလဲဆိုရင်ဒီ page owner နားမလဲပဲねသူရဲ့ page မှာအမှားတစ်ခုလောက်တော့ခဲ့တဲ့ကျွန်တော် rule and span ဆိုပြီးလာတယ် rule and span လာတဲ့အကြောင်းအများကြီးရှိပထမ step အနေနဲ့ကျွန်တော်ပြောလို့ဆိုရင်ကျွန်တော်တို့ page မှာဒီစာရေးပြီးတင်တဲ့အခါမှာဒီ sales ဆိုတဲ့စကားလုံးမျိုးကြမ်းတဲ့စကားလုံးမျိုးတူတူတယောက် pocket စကားလုံးမျိုးပါတော့ဖြစ်နေ rule and span ဆိုပြီးလာတယ်နောက်တစ်ခုကျတော့ကျွန်တော် page မှာစကားပြောတဲ့ screenshot ဒါမှမဟုတ်တူတူတယောက် profile ကိုကျွန်တော် screenshot ရိုက်မှကျွန်တော် page မှာ direct တင်ပြီးတော့မှဆိုရင် rule and span ဆိုပြီးလာတဲ့ကျွန်တော်အဲ့ဒီဥစ္စာပတ်သက်ပြီးလုံးဝလုပ်လို့မရတချို့ကျရှိရဲ့ live group အနေနဲ့ကျွန်တော် page မှာစကားပြောတဲ့ဥစ္စာဒါမှမဟုတ်ရှင်တူတယောက် blacklist တင်တဲ့ဥစ္စာမျိုးဆိုလို့ရှိရင်ကျွန်တော်အဲ့ဒီ screenshot နည်းနည်း crop လုပ်ပြီးမှအဲ့ဒီ screenshot ပေါ်မှာကျွန်တော်
page name page logo view to who add love each and page marketing with Thomas reuse content repurpose content 100% looking at rule of span and 100% looking at who in all solution the screenshot and a child look on a could not buy policy at the muscle now to tell your participants and but the chopper address rule of spans will lie at the most jaila screenshot nearly crop lobby my screenshot of my page name page logo view to who add lobby page marketing Thomas rule of span and looking at copyright and looking at itနောက်တစ်ခုဒီ page owner အမှသူရဲ့ page မှာတင်ထားတဲ့ content တွေကိုသူကိုယ်တိုင်အခြား group ပေါင်းများစွာမှာခဏခဏ sharing လုပ်တဲ့ကျွန်တော်သူရဲ့ page ကိုပုံမှန်ပြသခဲ့တယ်ဒီ page ကပထမတော့ကတော့ page quality အနေအဖြစ်တော့ခဲ့အဲဥစ္စာနဲ့ပတ်သက်ကျွန်တော်တစ်ချက် live group လုပ်ပြီးကျွန်တော်ပြပေးမယ်ဒီ page owner နဲ့ကျွန်တော်စကားပြောတဲ့ဥစ္စာနဲ့ပတ်သက်ပြီးပေါ့နော် Okay ကျွန်တော်ဒီမှာဆိုရင်ဒီ page owner ကျွန်တော်စကားပြောလို့ဆိုတော့တစ်ချက်ပြပေးမှာဒါပေါ့နော်ဒီမှာဆိုရင်သူကျွန်တော် page subs အဲ့ဒါ3ခုအဲ့ဒါမှာ3ခုထပ်မှာဆိုလို့ရှိရင်ဒီတစ်ခုကြံခဲ့တယ်ဒီတစ်ခုလည်းအစိမ်းအဖြစ်တော့ခဲ့ပြီဒီတစ်ခုလည်းအစိမ်းအဖြစ်တော့ခဲ့ပြီ page 3ခုစလုံးက page quality အနေအဖြစ်တယ်ဒါပေမဲ့ဒီဥစ္စာပြဖြစ်နေတဲ့အချိန်ကတော့ hour ဖြစ်တော့ခဲ့တယ်ဒီဥစ္စာတော့အနည်းအောင်ဒါလည်းအစိမ်းအဖြစ်တော့ခဲ့တယ်ဒီဥစ္စာလည်းအနည်းအောင်တစ်ခါအစိမ်းအဖြစ်တော့ခဲ့တယ်အဲ့တော့ကျွန်တော်ဒီ page owner ကျွန်တော်အစပိုင်းမှာစကားပြောလို့ဆိုတော့တစ်ချက်တော့ဒီမှာဒါဆိုလို့ရှိရင်ဒီ page owner ကျွန်တော်အစပိုင်းမှာစကားပြောတော့ဥစ္စာပြောဒီမှာတစ်ချက်ကြည့်မှဆိုလို့ရှိရင်သူရဲ့ page နာမည်မှာတစ်ချက်ကြည့်မယ်ပြီးလို့ရှိရင်ဒီမှာတစ်ချက်သွားကြည့်မယ်သူရဲ့ page နာမည်အားလုံး same to same ဖြစ်တာပေါ့နော်ဒီမှာတစ်ချက်အားလုံး same to same ဖြစ်တယ်ဒီ page ကစောကချင်းမှာဒီမှာ strategy လာပြီးတော့ rule of smash ဆိုလာမှာ page quality အနေအဖြစ်တော့ခဲ့တာပေါ့နော်အခုကျွန်တော်ချက်ချင်းပြပြန်တဲ့အချိန်မှာတော့သူရဲ့ page quality ရဲ့ hour ဖြစ်တော့ခဲ့တယ်ပြီးလို့ရှိရင်သူကကျွန်တော် page 3ခု service အဲ့3ခုထဲမှာအားလုံးကတော့ဒီ update ဖြစ်ပြီးမှဒီ page quality တခုကတော့အနီရောင် hour ဖြစ်တော့ခဲ့တယ်ကျန်တဲ့အနီရောင်နှစ်ခုကျတော့ direct အစိမ်းဖြစ်တော့ခဲ့တယ်အဲ့တော့ကျွန်တော် live group တစ်ချက်ပြပေးမယ်ဒီမှာတစ်ချက်ကြည့်မှဆိုရင်ဒီ page ရဲ့သူကျွန်တော် page quality ဖြစ်မှာ service ပေးတာဒီဥစ္စာကျွန်တော်ပြဖြစ်နေတဲ့ဥစ္စာအချိန်ပိုင်းအတွင်းမှာတစ်ခါအစိမ်းဖြစ်တော့ခဲ့တယ်ပေါ့နော်လို့ရှိရင်နောက်တစ်ခုကျွန်တော်တစ်ချက်ပြပေးမယ်ဒီမှာဆိုဒီ page လေးစိမ်းတော့ခဲ့ဒီ page လေးစိမ်းတော့ခဲ့ကျွန်တော်ပြောရချင်ဒီ page ကိုဟုတ်ကဲ့ဘောရေးပါညာစိကျွန်တော်ဒီမှာအောက်မှာ discuss လုပ်တဲ့စာတွေအများကြီးရှိရမှာနော်ရှောင်းရန်ဆောင်နဲ့ပတ်သက်ပြီးအဲ့တော့ကျွန်တော်ဒီဥစ္စာတစ်ချက်ဖိတ်ပြလိုက်မယ်ဒီမှာဆိုရင်PDS ဆိုမှဒီ not page တခုလည်းလုံးဝစင်တော့ခဲ့ပါတော့ဒီ page owner ကျွန်တော် page service 3ခုပြတဲ့အတွက်တရားကိုကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူကြီးမျိုးရဲ့ page မှာဖြစ်တဲ့ ad account ဖြစ်တဲ့ issue တခုကြုံတွေ့လိုက်ခဲ့ရင်တော့အပေါ်ဘက်ကနေမှတစ်ဆင့် contact လုပ်မှမြင်မြောက်နိုင်ပါအားလုံးကျွန်တော်ကျေးဇူးတင်ပါတယ်